တကယ်မနက်3နာရီကျမရေးဌာနရဲ့ယောဂကုသတုဆေးမှာပါတဲ့လူနာနံပါတ်83ဟာရောင်တိုင်းဒေသကြီးပဇွန်လောင်မြို့နယ်မှာနေထိုင်တဲ့သူဖြစ်ပါတယ်။အသက်63နှစ်အရွယ်လူနာရဲ့နေအိမ်ကိုအခုဆိုရင်ကန့်သက်သားစီးမှုတွေပြုလုပ်ထားပြီးယောဂကာကွယ်ရေးအတွက်ဆောင်ရွက်မှုတွေရှိပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးတော့ပဇွန်လောင်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးတင့်လွင်ကိုဒီပူပီယာဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆရာဦးတင့်လွင်ရေမင်္ဂလာပါ။လက်ရှိလူနာနေထိုင်နေတဲ့အိမ်နဲ့ပတ်ဝန်းကျင်မှာယောဂကူးစက်မှုတွေကာကွယ်ဖို့အတွက်ထားရှိထားတဲ့အခြေအနေစောင့်ရွက်ချက်တွေကိုပြောပြပေးပါဦးဆရာ။ဟုတ်ကဲ့အခြေအနေမှာတော့ကျွန်တော်တို့ကဟိုသက်ဆိုင်ရာမြို့နယ်ဒီဟိုကိုဗစ်ထိန်းချုပ်ရေးနဲ့ရီဘော့ကော်မတီကနေပြီးတော့ကျွန်တော်တို့ဒီအောင်လူအပ်တာတွေစောင့်ရွက်ထားပါတယ်။ဒီတိုက်ကိုတော့ကျွန်တော်တို့ကဆက်သက်မှုတွေစောင့်ရွက်ထားပါဟိုလမ်းကိုတော့တော်တော်မချပါဘူးကျွန်တော်တိုက်ကိုစောင့်ရွက်ထားပါတယ်။ဟိုလူနာကဟိုစင်ဘူကကျွန်တော်တို့ပြန်လာရဲဆိုပေမဲ့သူက January လောက်ကပြန်လာတော့ဟုတ်ကဲ့ January 10လောက်ကပြန်လာဆိုဒီတော့တက်မှာလဲဟိုတခြား COVID လူနာတွေနဲ့တွေ့တူမရှိဘူးလို့ဆိုပါအဲတကယ်ဟိုပါ April 14ရက်14ရက်နေ့မှာဟိုညနေ6နာရီလောက်မှာညီမကောင်းလို့ပြေးဖို့သွားပြရဲဆိုဟုတ်ကဲ့အဲ့တော့ဆရာရဲ့လူနာရဲ့မိသားစုဝင်တွေကလူအများကြီးနဲ့ဆက်ဆံမှုတွေပြမနဲ့ဆက်ဆံမှုတွေရှိတယ်ဗောနော်အဝင်ထွက်တဲများတယ်ဆိုတဲ့သတင်းတွေကြားရပါတယ်ဆရာအဲ့တော့လက်ရှိမိသားစုဝင်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုအခြေအနေရှိတယ်ဆိုတာလေတစ်ချက်လောက်ရှင်းပြပေးပါဦးခင်ဗျဟုတ်ကဲ့ဥစ္စာလူနာကကျွန်တော်တို့အဲ့ဒီမှာညီမကောင်းဖြစ်ပြီးတော့လူနာ2နဲ့2မှဖြစ်သူကလိုက်ဖို့ပြည်တယ်ဆိုတော့အေးအဲ့သူနဲ့သူအခုကလေးတယောက်လဲ14နှစ်ရွယ်ကလေးတယောက်လဲပါသွားတယ်။ပါသွားတဲ့အခါကျသူတို့တွေကဟိုအကာအကွယ်ပြည့်စုံနေဟိုသွားတဲ့အတွက်ဟိုသူတို့တွေမှာဟိုအန်ဒီရောဟိုမြိုင်းဆိုင်နေမယ်လို့ယူဆပြီးသူတို့ကိုလက်ရှိဟိုမှာသူတို့ကတီးခြားနေထိုင်တာလည်းဖြစ်တဲ့အတွက်သူတို့တီးခြားနေထိုင်တဲ့ပုံစံကအဲ့ကျသူတို့အင်ကိုလည်းဟိုကျွန်တော်တို့ပူသက်စီဖြန်တာတော့လုပ်ပေးထားတယ်လက်ရှိအိမ်မှာတော့လူနိုင်မိခင်ကြီးရှိတယ်ပြင်းကြီးကတော့အသက်60ကျော်ဖြစ်ပြီးအရာတွေမှာလဲနေတဲ့နေသားဖြစ်တယ်အဲဒါကြောင့်မို့ဟိုမထနိုင်တဲ့နေသားဖြစ်ပြီးတော့ကျန်တဲ့နောက်ညီမတစ်ယောက်နဲ့သူမ3ယောက်နဲ့ရှိပါတယ်ဒီအခါကျတော့ဟိုကျွန်တော်တို့ဒီမိခင်ကိုတော့တခြားကိုသမီးယောက်ကလာဆောင်းလျှောက်ပြီးလောဆယ်မှာဟိုကျမကြီးနေသားဖြစ်တဲ့အတွက်အိမ်မှာလည်းကျွန်တော် home quarantine ပုံစံထားထားပါတယ်ထားထားပြီးတော့အင်္ဂလိုကျွန်တော်တို့ဟိုတိကျကန့်သတ်မှုဆိုပြီးတော့ဘုဒ္ဓစီပါတက်တာဒီစာဦးတော့ကျွန်တော်တို့တိကျကန့်သတ်မှုလုပ်ထားပါတယ်။ဒါပေမဲ့လမ်းကိုတော့လုပ်ထားချက်ကျွန်တော်တို့ပြောကြတော့ဒီတူနေမိသားစုရဲ့ဖြစ်တဲ့ညီမတစ်ယောက်နဲ့တူမ3ယောက်ကိုတော့ကျွန်တော်တို့ဟိုဟာဇွန်ဒီနေ့ဒါညနေ3နာရီဒီနေ့ကစတင်မှာပင်လာရုံမြို့နယ်ကကျွန်တော်တို့ဟိုဟာပေါ့ဒီဝိနေအင်မပေါ့အရှင်ယူဝင်တဲ့အင်မရဲ့ facility quarantine center ပို့တယ်ကျွန်တော် rescue organization ကကျွန်တော်တို့လူနာရင်ကားနဲ့ပို့ပေးလိုက်ပါအဲကျန်တဲ့ဒီလူနာဝင်ထွက်ရှိတဲ့ဆွေမျိုးတွေကိုဟိုဥသာကျွန်တော်ပူဇော်စီဖြန်တာကိုကျွန်တော်တို့ပါလို့ကန့်သတ်မှုလုပ်တာကိုကျွန်တော်တို့ဥသာခန့်လိုက်ဆောင်ထားတာရှိပါတယ်ဒါပေမဲ့ဒီအခန်းကိုပဲကန့်သတ်မှုဆောင်ပါကျန်တဲ့ခန့်ပေးတော့ဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်တို့ဒီလမ်းတော့ဒီဟာလော့ဒ်ဒေါင်းမလုပ်ထားဘူးကျွန်တော်တိုက်ခန်းကိုတော့ကျွန်တော်တို့ဒီကန့်သတ်မှုတွေလုပ်ထားတယ်ဆိုတဲ့သဘောမျိုးပေါ့ဆရာအဲ့တော့ဟုတ်ကဲ့ကန့်သတ်လုပ်ပြီးတော့ကျွန်တော်တို့သက်ဆိုင်ရာဥချွေမှုနယ်ပြည်လက်ွက်တောင်ရှိသူများကဒီတိုက်မှာရှိရမိသားစုဝင်များပေါ့ဒီလိုအပ်တဲ့ဆာများကိုဝေငှန်စီစဉ်နေပါစီစဉ်ပြီးတော့ဟုတ်ကဲ့ဆရာအဲ့တော့ဒီယောဂပိုတွေ့ရှိတဲ့သူကစင်ကာပူကပြန်ရောက်လာတဲ့အချိန်နဲ့သူဖြားတဲ့အချိန်စေကန်းကိုတွားပြတဲ့အချိန်ကဘယ်နဲ့ရက်လောက်ကွာဟတယ်လဲဆရာသူကဟိုကျွန်တော်ဂျန်နဝါရီလ10နေ့ကရောက်တယ်လို့ပြောပါတယ်သူကဖြားတဲ့အချိန်ကဟိုကျွန်တော်တို့ဒီဧပြီလ14ရက်နေ့မှာဖြားပါတယ်ဧပြီလ14ရက်နေ့မှာဖြားပြီးတော့ဟိုကျွန်တော်တို့ပတ်ချက်တော်ဝင်စေကန်းကိုတွားပြတဲ့အခါမှာစေကန်းကလက်မခံတဲ့အတွက်15ရက်နေ့ည2နာရီလောက်မှာကျွန်တော်တို့ဟိုရောင်းစင်းရံစင်းနောက်ပိုင်းစီကိုရောက်တော့ပါလေအဲ့ဒီကနေကျွန်တော်တို့အစစ်အစ်မှုပြုလုပ်ပြီးတော့ဒီနေ့မနေ့9နာရီလောက်ကကျွန်တော်တို့ဒီ positive ဖြစ်တဲ့အတွက်ဝီဘာဂီစီကိုပို့လိုက်ပါတယ်ဒါဆိုရင်သူယောဂဖြစ်ဖြစ်ချင်းဒီဖြားဖြားချင်းကိုဒီစေကန်းသွားပြတယ်ဆိုတဲ့သဘောလားဆရာဟုတ်ပါရဲ့ခင်ဗျအဲ့လိုသွားပြပါတယ်သွားပြရတဲ့သူဒီဒီငါသူဝင်ငါဆရာအောင်ဖြစ်တဲ့အပြင်ဟိုတိုက်ပွဲဒီဟိုသူဖြစ်သူရဲ့ဇနီးကလည်းဆရာအောင်ဖြစ်ပါတယ်အိမ်မှာလည်းဟိုတတိယဆရာအောင်တယောက်ရှိရဲ့
အဲ့တော့သူကစင်ကာပူကပြန်လာလာခြင်းမှာတခြားဒီအိမ်ကနေပြီးတော့ဈေးသွားတာပဲဖြစ်ဖြစ်တခြားနေရာသွားတာပဲဖြစ်ဖြစ်ဘယ်စုံတော့မြို့နယ်ထဲမှာသူသွားလာခဲ့တဲ့နေရာတွေနဲ့ပတ်သက်ပြီးတော့စုံစမ်းမှုတွေရောဆရာတို့လုပ်ထားတာရှိပါသလားဆရာ? အဲခုတီတော့ကျွန်တော်တို့ကွန်ပဏီနေတော့ဒါအထွေးဆုံးလုပ်နေပါတယ်ဒါပေမဲ့ဟိုဘောဒီလူနာနေရနေရာကဟိုလူနာကဟိုဘောဒီအသက်ဟိုဘောဒီ လူကမှာအခုဆက်ခံလာဆိုရတယ်ဖေ့စ်ဘွတ်တို့မသိနိုင်သေးဘူးအဲအဲ့ဒါပဲဒီကာလမှာတော့လူနာကိုဗီဒီယိုမှာတောက်ထွားခဲ့နေရရှိနေတော့ကျွန်တော်ဖေ့စ်ဘွတ်ပြီးတော့လူအဲ့နော်စတက်ပြီးဆောင်ရမယ်ဒါဆိုရင်ဒီလူနာနဲ့ပတ်သက်တဲ့မိသားစုဝင်တွေကိုပဲအခုလက်ရှိကွာလတီလောက်ထားတဲ့အခြေအနေရှိနေတာပေါ့နော်ဆရာဟုတ်ကဲ့အဲ့တော့အခုလက်ရှိလူနာ ကိုရောဒီတော့ဒီဘယ်လိုကွာလတီလောက်ထားတာလဲပေါ့ကျွန်တော်တို့ဒီဟိုတခြားစိတ်ယုံကိုပို့လိုက်ပြီလားဒါအိမ်မှာပဲဆက်ပြီးတော့ထားသေးတာဆရာဘယ်လိုအခြေအနေရှိပါသလဲဆရာဟုတ်ကဲ့အဲ့ဟိုကတော့ဟိုခုနကျွန်တော်ပြောခဲ့သလိုပဲမိခင်ကတော့အသက်ကြီးနေတဲ့အိမ်မှာပဲသွားတယ်တန်တဲ့ဟိုညီမတယောက်နဲ့သူမ၃ယောက်ကိုတော့ကျွန်တော်တို့ကဟိုမင်္ဂလာရုံကလို့ပေါ့ဟိုယူဝင်းနဲ့အရှင်းယူ
တွေ့ရှိသူကိုတော့ဝေဘာဂီစေယုံကိုပို့လိုက်ပြီလားဆရာ Okay okay ပို့လိုက်ပါပြန်အဲ့ဒါကတော့ကျွန်တော်နားလည်ရတော့ဟိုသက်ဆိုင်ရာစေယုံကဒီသက်ဆိုင်ရာစေယုံကနေပြီးတော့တော်တော်ပို့ပြရလို့နားလည်ပါပြီဘာဖြစ်လဲဒီနေ့မနေ့မှာပို့တယ်လို့ပြရပါဘူးအခုလက်ရှိဒီပဇွန်တော်မှာဒီလိုမျိုးယောဂပို့တွေ့ရှိတဲ့သူတူထပ်ပြီးတော့တွေ့လာပြီဆိုတော့အဲ့ဒီမျိုးနယ်မှာရှိနေတဲ့ဒေသခံပြည်သူတွေရဲ့ဒီပိုးကူးစက်မှုအပေါ်မှာစိုးရိမ်မှုအခြေအနေသူတို့တွေရဲ့သဘောထားအမြင်ဘယ်လိုရှိပါသလဲဆရာ Okay ဟိုစိတ်ပူမှုတော့ရှိပါတယ်ခင်ဗျာဘာလို့ဆိုတော့ဒီပြည်ပေါ်မှာဟိုတစ်ဖက်မှာလည်းဟိုကျွန်တော်တို့တာဝန်ရှိသူများအနေနဲ့ကတော့တစ်ဖက်မှာပေါ်ဆကိုလည်းဖြစ်တယ်မှုတစ်ဖက်မှာကျတော့လည်းခိလမှုလည်းမလို့ဘာဖြစ်လို့ဆိုတော့ဒီဟာကဟိုဥစ္စာပေါ်အိမ်မှာစောင့်ကြည့်ဖြစ်ပြီးတော့ကျွန်တော်အိမ်မှာဖျားနာရဖြစ်တာမဟုတ်လည်းဖျားနာရရင်ဆေးရုံဆေးရုံကမှတစ်စစ်မှုခံရတဲ့အတွက်ဟိုကျွန်တော်တို့ဒီဟာထိုက်လျောက်တော့ဥစ္စာပေါ်ဒီဟာကဟိုအရင်စိတ်ပူစရာမလိုဘူးဆိုတဲ့အကြောင်းဟိုပြန်လာပြောဆိုနေရတွေ့ပါတယ်ကျွန်တော်တို့များချင်းချင်းကြားရမှာဟုတ်အဲ့ကကြောင့်တစ်ခါမှလည်းကျွန်တော်ကသတိနဲ့နေထိုင်ဖို့လည်းချင်းချင်းဟိုတော်တော်လေးစီယုံပြောဆိုကြရတယ်တွေ့ပါတယ်ဘာလို့ဆိုတော့ဒီနေရာကနည်းနည်းဟိုစီကားတဲ့နေရာဖြစ်ဟုတ်ပါတယ်ခင်ဗျာစေတောစီလာတွေလည်းများတယ်လူသွားလူလာလည်းများတယ်တကယ်အချက်ကြာတကယ်လူစီကားတဲ့နေရာဖြစ်တော့အဲ့ဒီကဒေတာကအဲ့ဒီနေရာကသူတွေကစိုးရိမ်မှုတော့ရှိမှာပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့စိုးရိမ်ရင်ရှိပါတယ်ကြာဒါပေမဲ့ဟိုပေါ့စင်ကာပူကပြန်လာရဲဆိုတဲ့အတွက်ဒီပေါ်မှာဘာဖြစ်လို့သတင်းမပို့လဲဆိုတဲ့အပေါ်မှာနားလည်မှုလို့